没路边的绝对路见的天。谢谢大宝。哦，没弄完呢。哥哥，那我咋没到碗里呢？阿叔，给你。给你呀，给你。可是没有来，跑了来搞钱。这么久，那被杀张家仔，他要来。那没路的没的，没路的没路，没事又要来了，阿不怎么去的？这么些事不要，现在弄不弄了？那张路，提阿路丢嘞，他妈的苦嘛没弄来了。没啊，啥都顾偏心的，做得不啦？大妈们好东西，啥都稀的是吧？没没的啊？没吧？这么地吧？大妹，这么稀少的些呢？龙娃龙不龙来买路吧？这么吧个，啥都顾啥都偏的，嗯。怎么，他不会发布的？就那吧。啥叫骗？你笑啊嘛？对吧？哎，怎么对吧？哎，怎么嘛笑在俺们西屋说嘞？先对嘛吧？先没见那不算，这还算路远呢。他们都哭了些，这妈爸个，去台宁看你妈么好？你没看到没呀？把路牵了嘞，没熬两三路些，没有我得病哦，没一路漂不来路呀，说没哪来了。现在他妈不要来张扬呀！他方言不搞了他。哎，张扬有吧？你得要骗来没事，先把这倒霉拆了。没。拜拜。哦。这苦没看。
ဒီမှာရှင်းပေးထားရလားဆိုကဲကဲစမယ်နော်ကင်မရာ ready audio ready အတော် ready နော် ready go okay 5 4 3 2 1 action ကမလေးကမလေးကိုယ်စင်မစိုးပါနဲ့တော့အခုမှလာမလုံးနဲ့စင်မစိုးပါတော့ကွာညီမလေးနော်အထီးနဲ့တမျိုးမလေးကိုယ်ကြည့်ပါအောင်စင်မစိုးပါနဲ့နော်ကိုယ်တောင်းမယ်နဲ့နော်ညီမလေးခုမှလာမလုံးနဲ့လို့လို့ပါလေမလေးညီမလေးလိမ့်ပါပါနဲ့နော်ညီမလေးနော်အခုမှလာမလို့တမလို့မထိနဲ့မလေးစင်မထိနဲ့လို့ကက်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 မလေးမလေးကလုံးဝကွာကိုယ့်အကိုလုံးဝစိတ်ဆိုးပလိုက်ဟုတ်ပြီလားနော်စိတ်ဆိုးလိုက်နော်ခဏလေးပဲနော်ညီလေးကလည်းကိုညီမလေးကိုကွာရောက်ညီမရှိအာညီမလေးကဘာဖြစ်တယ်ညာအရင်သူ့ပြောတော့ငါချလာလို့ရတယ်ဆိုမသူ့ပါးပြီးပါလိန်ဆွဲဟုတ်ပြီနော်မလေးကလုံးဝနှခမ်းကြီးကိုဆူပြီးတော့စိတ်ဆိုးလိုက်ဟုတ်ပြီနော်ခဏလေးပဲပြီးရမယ်ဟာ i5 okay တော်ပါနော် okay okay ready နော် ready ready go okay enjoy enjoy မကောင်းမင်းတို့မလို့ဆဲဆဲရအောင်လုပ်တယ်ဆိုရင်မင်းတို့မချေဘူးလို့ချတာဆုံးမယူလာပါရှင်။ more sorry ပဲ။အာကာချိုအခုတန်းနေတဲ့ချင်းတွေတောင်းရတဲ့အတွက်ထပ်ပုံတွေရိုက်ဖြစ်နေပါတယ်။တစ်ထက်ချေဆုံးမလိမ့်မကြအောင်။ဟာချေထားတယ်လေးလေးရဲ့။ဟုတ်ကဲ့ကာချိုရှိုးတွေလည်းချဖို့ရှိပါတယ်။တန်းအဲ့ဒါမှအစွမ်းကုန်ကျဲပြီးပါပြီဒီမှာ။အာအရှင်အကြောင်းတို့ပြောရမယ်ဆိုရင်တော့ကာချိုအတိတ်ကိုအတိတ်မှာပဲထားခဲ့လိုက်ပါပြီ။ကာကျိုးရှေ့ဆက်ပြီးတော့အကောင်းဆုံးလဲစူးစမ်းသွားပါအောင်မယ်။အနုပညာလို့တူလဲတစ်ချက်ပို့ပြီးအများကြီးလုံပါပါ။အဲ့တော့ပြိတ္တကြီးကလည်းကာကျိုးတစ်ချက်ပို့ပြီးတော့အားပေးကြပါအောင်နော်။ဟုတ်ကဲ့။ကျေးဇူးတင်ပါတယ်။အားပေးမယ်။အားပေးမယ်။အားပေးရမှာပေါ့။ဟော။အင်းလေးကပါလေလိုင်းချင်းဝါရီလား။ချစ်ပန်းရင်မဟုတ်တော့ဘူးလား။ဟမ်။မော်ရယ်စော်ကြီးဖြစ်သွားပြီပေါ့။ခင်ဗျာ။ကိုတိကန်နေကိုကိုတိကန်နေကိုနေမင်းကလေးကကလေးလူနေနော်။ဟော။ကဲမင်းကပြောအောင်ဟုတ်နော်မင်းကလည်းလိုင်းချင်းသွားတာအရင်လိုမဟုတ်တော့ဘူးမင်းအရင်ဖုန်းပို့မယ်နော်အဲဂိမ်းကြီးစွန့်မယ်တချင်းနာထောင်မယ်စာရီပို့မယ်အရင်တော့အလုပ်ပေါ်မှာမင်းအာယုံစိုက်တော့အခုမင်းအာယုံနဲ့ဘယ်ရောက်နေမင်းကြက်ကြက်တတိထားနော်ဟာကလေးကကလေးတို့ကွာလေးလေးကကျွန်တော်ကလေးအဲ့ကလေးမှရေးသားရှိတယ်လေးလေးမှရေးသားရှိလားဟာကလေးရည်သားရှိတယ်အာလူတွေကရည်သားရှိတယ်ဗျာဒီလိုရည်သားမရှိတာဘိုင်ဘိုင်အာနဲ့ယူတယ်